ဒီပအတွင်းအန်အေမှသတင်းတချို့ကိုကျွန်တော်ခင်မောင်းကတင်ပြပါမည်မလ၃ရက်ထောင်900 ငါးဆယ်နှစ်မှာမလ၃ရက်ထောင်900 ငါးဆယ်ခုနှစ်နိုင်ငံတော်သမ္မတတာဝန်ကိုထမ်းဆောင်ခဲ့သည့်နိုင်ငံတော်သမ္မတဟောင်းဒေါက်တာဥပအူးနှင့်အဖွဲ့ရိုဟင်ဂျာလူမျိုးရှီချောင်းပြောကြားရခိုင်အမျိုးသားများ၏တောင်းဆိုချက်အရရခိုင်ပြည်နယ်ပေးရင်းနှင့်ပတ်သက်ပြီး နိုင်ငံတော်အစိုးရမှအကြံပေးရေးအဖွဲ့တစ်ဖွဲ့ကိုထောင်960ပြည့်နှစ်ဧပြီလ29ရက်နေ့ကဖွဲ့စည်းတာဝန်ပေးခဲ့ပါသည်။ရင်းအဖွဲ့တွင်ထင်းပေါ်ကြော်ကြားသည့်နိုင်ငံတော်အဆင့်အမြင့်ဆုံးတာဝန်ထမ်းဆောင်ခဲ့သည့်ပုဂ္ဂိုလ်များဖြင့်ဖွဲ့စည်းပေးခဲ့သည်။တိဥက္ကဋ္ဌဒေါက်တာဥပအူးနိုင်ငံတော်သမ္မတဟောင်းနှင့်အဖွဲ့ဝင်ဒေါက်တာဦးသိန်းမောင် နိုင်ငံတော်တရားရေးဝင်ကြီးချုပ်ဟောင်း၃အဖွဲ့ဝင်ဦးတင်ပြည်သူ့လွှတ်တော်ဥက္ကဋ္ဌဟောင်း၄အဖွဲ့ဝင်ဦးအောင်ဖေတရားလွှတ်တော်တရားဝင်ကြီးဟောင်း၅အဖွဲ့ဝင်ဦးချစ်တောင်းဝင်ကြီးဟောင်းအထက်ပါအဖွဲ့သည်ရခိုင်ပြည်နယ်ရှိလူလူတန်းစားပြည်သူ့အလွှာအသီးသီးနှီးနှောပြီးအကြံဉာဏ်များရယူ၍ နိုင်ငံတော်အစိုးရသို့အစီရင်ခံစာတင်ပြခဲ့ပါသည်။ထို့ပုဂ္ဂိုလ်များသည့်တက္ကသိုလ်ကျောင်းရှိရခိုင်နှင့်ရိုဟင်ဂျာကျောင်းသားများသဘောထားရယူခြင်းရခိုင်ပြည်နယ်အနေနဲ့အရရလူမှုလူတန်းစားအလွှာအလွှာပေါင်းစုံများထံမှအကြံဉာဏ်များဆန္ဒသဘောထားများရယူခဲ့သည်။ရခိုင်ပြည်နယ်ရှိရခိုင်ပြည်သူများထံမှ၎င်း ရိုဟင်ဂျာပြည်သူများထံမှ၎င်းလူတန်းစားအလွှာအသီးသီးသို့ချီးကပ်၍ဆန္ဒသဘောထားရယူခဲ့သည့်လုပ်ငန်းသည်တိုင်းသိပြည်သည့်ကမ္ဘာသိလုပ်ငန်းတစ်ရပ်ဖြစ်ပြီးထိုအဖွဲ့အစည်းတွင်ပါဝင်ခဲ့သောပုဂ္ဂိုလ်များသည်လည်းနိုင်ငံတော်အဆင့်အမြင့်ဆုံးတာဝန်ထမ်းဆောင်ခဲ့သူများလည်းဖြစ်ပါသည်။ထိုပုဂ္ဂိုလ်များ၏အစီရင်ခံစားသည့် ပေါ်ပေါ်တန်တန်တွေ့ယူ၍မရနိုင်။သမိုင်းဝင်လောက်ရတခုဖြစ်ပါသည်။ထိုအစီရင်ခံစာတွင်ရခိုင်ပြည်နယ်တွင်ရိုဟင်ဂျာလူမျိုးများရှိနေ၍ရိုဟင်ဂျာလူမျိုးများနှင့်တိုင်းပင်နှီးနှောသဖြင့်အစီရင်ခံစာတွင်ဖော်ပြခဲ့ခြင်းဖြစ်ပါသည်။မြန်မာနိုင်ငံ၏တတိယတွင်ယခုအခါဘင်္ဂလားဒေ့ရှ်မှရခိုင်ပြည်နယ်အတွင်းသို့ အမီတူမျိုးနွယ်စုတစုခိုးဝင်လာပြီးဒေသခံရခိုင်လူတို့အားလွှမ်းမိုးပြီးရခိုင်ပြည်နယ်တွင်ရိုဟင်ဂျာလူမျိုးမရှိကြောင်းတွင်တွင်ငင်းဆန်နေခြင်းဖြစ်သည်။ထိုခိုးဝင်လာသောအမီတူဘင်္ဂလားဒေ့ရှ်နိုင်ငံသားမြန်မာနိုင်ငံတွင်သိမ်းပေါင်းများစွာဝင်ရောက်နေထိုင်ပြီးတစ်ဖက်နိုင်ငံသားဖြစ်ပါလျက်ဗုဒ္ဓဘာသာဖြစ်သည့်အတွက်မြန်မာနိုင်ငံတွင် တိုင်းရင်းသားဖြစ်သွားသည်။တနည်းပြောရရင်တိုင်းရင်းသားဖြစ်လို့လျှင်ဗုဒ္ဓဘာသာဖြစ်ရမည်သဘောသက်ရောက်နေသည်။ထိုအချက်မှာ23ရက်6လထောင်963နေ့တုန်းကြေညာချက်အမှ73မြင်းဆောင်83နှစ်လုံးဝဆန့်ကျင်နေသည်။၎င်းကြေညာချက်တွင်အခန်းနှင့်အပိုင်း9၌ ကချင်ကရကရင်ချင်းဗမာမွန်ရခိုင်နှင့်ရှမ်းဖြစ်စေကားမူနိုင်ငံတော်တွင်အမြဲနေထိုင်မှုမရှိဘဲအခြားနိုင်ငံတွင်ပင်ရင်းနိုင်ငံသားအဖြစ်အမြဲနေထိုင်သူများသည့်တိုင်းရင်းသားမဟုတ်ဟုဖော်ပြထားသည်။တဖန်1429နှစ်နောက်ပိုင်းမြန်မာနိုင်ငံတော်အတွင်းသို့ဝင်ရောက်နေထိုင်ကြသောအမီတူမျိုးနွယ်စုများသည်လည်းတိုင်းရင်းသားမဟုတ်သည့်အပြင် မွေးရပါနိုင်ငံသားမဟုတ်ဟုဖော်ပြထားပါသည်။ထို့ကြောင့်ရခိုင်ပြည်တွင်ရိုဟင်ဂျာလူမျိုးအမှန်တကယ်ရှိ၍1900ငါးဆယ်လေးစက်တင်ဘာလ29ရက်နေ့ဝင်ကြီးကက်ဘိနက်အစည်းအဝေးတွင်ရိုဟင်ဂျာများသည့်တိုင်းရင်းသားမျိုးနွယ်စုဖြစ်ကြောင်းဆုံးဖြတ်ခဲ့သည်။အထက်ပါထင်ပေါ်ကျော်ကြားသည့်နိုင်ငံတော်အဆင့်အမြင့်ဆုံးတာဝန်ထမ်းဆောင်ခဲ့သည့်ပုဂ္ဂိုလ်များ၏ တင်ပြချက်အရ၎င်းရိုဟင်ဂျာလူမျိုးအမှန်ရှိနေကြောင်းပေါ်ပေါက်သည့်အတွက်မြမအသံလူမျိုးစုရေးရာအသံလွှင့်ကဏ္ဍတွင်ထဲသွင်းအသံလွှင့်ခဲ့သည်ကိုငြင်းပွေရာမရှိတိုင်းသည့်ပြည်သည့်ကမ္ဘာသည့်ပင်ဖြစ်ပါသည်။ထို့ကြောင့်
Memanainga, Yakai Pinari, Rohingya, Lumio, Mashihu, Pioso, Jindi, Ludam, Yono, Zua, Adama, Pujin, the Gedo, Tol Ludam, Yono, Zuma, Lu Aquayi, Songshonga, Nanga Mele, Pitwana, Indigo, a later Sinazia, a chef Pichau, Tutte di Tuma, Taupia, Timpiadi. Rohingya Kesa, Myanmar, Malaysia, Tamra, Winji Jo, Najib Razak Kodain, Sanabya Kangwe Mi, Myanmar Nainga, Yakai Pine, a twin, Rohingya Rui, a poor Pulo Nere, a champion Mudwe go, Sanchin, and Nine, Malaysia, Ma Shinere, Myanmar Tamata, Malaysia, Asoyaga, Kangwasa, Papo Melo, Malaysia, Nangan To, News, Stars, Times, Online, Drinzama, Yita Tabare. Congress are people may a jaw, no woman, sang Aya nigger, pulote, a passin, a soya, windy, a poet, seaway boyma, Songchan Lichin Pichong, Malaysia, Dutia, windy joke, Doctor Ahmad Zahid Hamidiga Pyojong, the Rinzama, Koka, Popia Tabare, Asia, a poor wind, Nangan Pitet, the cha a poor wind, Nangan Takuya, Pidwin Yegu, when yaw swap pack queen, Mashi be met, Malaysia, Nangan and Inne. Rohingya a ye kesa atwe, a two so yang puba mide surago, gabaga tize jinjang, tegdo chowna haumya ye, nyaza sabo et takuma, do winji joga, pyobane. Da apin, yakai bine twinga muslin dwe, Rohingya dwine, toesi ninu chong piadare anine, dizima leyeni, mane kona ima, ludwe suwejabu, season danjaune. Dutia Winji Joka Pyobade. Eri Suwewe Akanago Winji Jok Najib Razak Tune Tacha Gauzon Dwile Teyao Cha Mapitelu Dutia Winji Jok Doctor Hamidiga Pyobade. Tegudu Chowna Hound Dwine Tacha Asoya Mahote Islamic Apoazidu Gole Eri Suwewe Go Teyao Chabu Du Winji Jok Hamidiga Taitun Tabade. Rohingya yuang ayuama, asau o on shia jo, misho kantaya jong, no wimba nasette yen neti, HRW ma topian tado the din. Set toe ye joruga, latalo yaiku tare, dapundu ya, yakula twin, yakai pinaga, Rohingya muslin che yuang aguma, nauta asau o shia jo, misho chessi kantaya la tuya delu, neuyo chizai. Human Rights Watch, Lu Akwe, Sauji, Leda Ye, Fuega, Noema Nasetia Nega, Topia, Lipade, Agu Lazambanga, Ne alone, Lea Those, Chessi, Cantaya, the Dapponui, Twiga Ya Pinau, Noema Sayene, Sashi, Jama, Nauta, Ne alone, Shia Nase, Milan, Piesi Nida, Twiga Ya Dalu, Subade, Eddie Dema. Yega Changwa Zong, Jiyuama, Ne Niang Azang Along, Dajiza Jiyuama, Nea Chausang Along, Puin Piu Jong Jiyuama, Chausang Along, Miotong Jiyuama, Sangalone, Wabi Jiyuaga, Ne Along, Neanase Pawin Delu, Jobade, Didabo Atau Tadwe Ya, Jessim Munreha, Asoyaga, Topian Tade, Sayindu De. Asamatan Po Myani Delo, HRW Apoye, Asha Deta Nyuncha Yemu, Brat Adamska, Jobade, Yama Asoya Anine, D. Misho Chessi Muduine Patepi, Songzan Sisi Potopi, Tawin Shi Durego, A Ye Yubo, D. Songzan Sisi Muduima, Kula Tamaga, Pawimbo, Ye Chijaule, HRW Topian Jemma. Popia Tabade Nangano a time being a young Drin Topia ye comedy ga. Noema Sacha Yaniga Drinza Shinlimwa Pulo Yama Noema Sayaniga HRW wa Topiane Milan Piacide A Sau O Yetraha Mankamu Mashi Jaunlu Piosu Tabade.